Shin. Tomorrow, Myanmar TV channel, Ligani, Piane to the right body Shin. Tomorrow, channel, Lia, so in, said Yuya Dreamia, Nubina Shin, we, Dreamia, go, Tin Sapini, channel, Lip to body Shin. Tomorrow, channel, Lego, Sakura Mnea, Tabu, so in, Sakura Nepi, Apeke Jabano, Pinaga, Kalong Lego, TV Java Shin, Jedu Timari Shin. ချက်ပရိသတ်ကြီးတို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ်အကြောင်းအရာလေးကတော့ခင်ဗျာတမနစ်တသိန်းခွင့်နဲ့မြို့သားဒူကြီးအတွက်သူမဖွင့်လေလောက်ကိုင်းတော်တော်မယ်အလောက်ကြောင့်ပြောပြလာတယ်မအေးတောင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာတမနစ်တသိန်းခွင့်နဲ့မြို့သားဒူကြီးအတွက်သူမဖွင့်လေလောက်ကိုင်းတော်မယ်အလောက်ကြောင့်ပြောပြလာတယ်မအေးတောင်းကတော့ခင်ဗျာ အေဝီတောင်းကတော့ချက်စရာကောင်းတဲ့မျက်နှာလေးနဲ့ပုံပုံလင်းလင်းပြောဆိုတတ်တာကြောင့်ပရိသတ်တွေများစွာရဲ့အခြေတွေကိုရရှိထားတဲ့သူပါပဲနော်။ပိုင်ဆိုင်ထားသူလေးလေးဖြစ်ပါတယ်။အသက်30ကျော်အရွယ်ရှိပြီဖြစ်တဲ့အေဝီတောင်းကသူမရဲ့ချစ်သူကိုတရားဝင်ချပြထားပြီမယ်။အခုအချိန်ထိအင်တာဗျူးမဲ့ကိစ္စကိုပြောကြားထားခြင်းမရှိသေးပါဘူးခင်ဗျာ။ပရိသတ်တွေကတော့မအေးတောင်းရဲ့နုပညာလုပ်ငန်းတွေအပြင်သူမရဲ
ပြောင်းကြီးကနေမှာလဲရီးသားစကားလာပြောကြတယ်ပူရီတာမြို့သားတွေကိုသူ့အလိုလိုနောက်ဆုတ်တော့ပညာသားပပနဲ့ညင်းဆိုခဲ့တာကိုတွေ့ရပါတယ်ခင်ဗျာဘာအေဝီတောင်းကအလို့အစ်လက်ခံနေပါပြီနော်ရီးသားစကားပြောရင်နားထောင်ပေးပါတယ်တမနေ့တသိန်းခွဲပါနော်ညာလုံးမပြောလဲနားထောင်ပေးနေပါပြီသူတင်ပူကင်ယူလိုက်ပါတော့ဆိုပြီးဆက်ဆက်နန်းနောက်နဲ့ပြောလာတာပဲဖြစ်ပါတယ်ခင်ဗျာ เอวีตองก็ตุ้มก็ยีดาสกาเปียวจ่าเลยปุริตาฤโกตะมินิเปียวยินตะเต็งก้วยโซบีอชุ้งผ่องเปียวลาดาเบ้ဖြစ်ပါတယ်ခင်ဗျာยีดาสกาอเปียวขันยาลุเนเวมะโชลีฤเลเอวีตองเนี่ยยีลันโกตะโบจ่าจ่าเมทินပါတယ်ခင်ဗျာปะชุไปจ่าเลจิชุไปจ่าเลปะเรตะตะจีอาลองเนตะยาเปียวชวยเนนีตะเนโกป้ายสันนันยะบาสิโลสุมกองจนตองไปไล่ပါတယ်ခင်ဗျာ